တော့ဒီနေ့မှာကျမနဲ့အတူခရစ်တော်နဲ့ပို့တူလာဖို့ရန်အတွက်ကျမတို့နှုတ်ကပတ်တော်ကိုဒူတူကကြည်ရအောင်ယေရှုခရစ်တော်ဖျားကယေရှင်ဝါခရစ်ဝင်ခန်းကြီးဆက်လေးအငယ်6မှာသူ့ကိုယ်သူဒီလိုပြောပါတယ်ငါသည်လမ်းခီဖြစ်၏တမန်တော်လည်းဖြစ်၏အသက်လည်းဖြစ်၏ငါကိုအမင်းမပြုတ်လေအဘယ်သူမှခမီးတော်ထံသို့မရောက်ရယေရှုကသူ့ကိုယ်သူတမန်တော်ဖြစ်တယ်လို့ပြောခဲ့တနည်းအားဖြင့်ပြောရမယ်ဆိုရင် the truth အခရစ်တော်ကသူဟာတမန်တော်ဖြစ်တယ်ဒီလိုသူသားသမီးတွေသူရဲ့လူတွေကိုလည်းတမန်တော်နဲ့အသက်ရှင်နေသူတွေဖြစ်စေခြင်းနဲ့မှန်ကန်ခြင်းနဲ့အသက်ရှင်နေသူတွေဖြစ်စေခြင်းနဲ့ကျမတို့ကိုခရစ်တော်ကမမှန်မကန်လူတွေမဖြစ်စေခြင်းမမှန်မကန်လို့ဆိုတာဘာမျိုးပြောတာလဲ double life ဟုတ်လားကျမတို့ညံ့နာနှစ်ခုနဲ့အသက်ရှင်နေလူတွေမဖြစ်စေခြင်းလူရှိဆိုတစ်မျိုး꽌ရဆိုတစ်မျိုးအဲ့လိုမျိုးလူကျမတို့ကိုမဖြစ်စေခြင်းခရစ်တော်ကကျမတို့ကိုစစ်မှန်တဲ့လူသူ့ကဲ့သို့ဟာလေလုယာသူအသက်ရှင်တဲ့ကဲ့သို့ဟုတ်မှန်ခြင်းဖြောင့်မှန်ခြင်းနဲ့အသက်ရှင်တဲ့သူကျမတို့ကိုဖြစ်စေခြင်းနဲ့ထိုကဲ့သို့ကျမတို့အသက်ရှင်နိုင်ဖို့ရန်အတွက်လည်းသူဟာကားထဲမှာအသေးခံခဲ့တယ်ကျမတို့တွေအတွက်လမ်းခရီးကိုလည်းပြင်ဆင်ပေးခဲ့တယ်ကျမတို့တက်ဆွမ်းနိုင်မှုခွန်အားကိုလည်းသူဟာကျမတို့အတွက်ပေးခဲ့တာဖြစ်တယ်အဲ့လိုလောကသားတွေကတော့မဟုတ်မမှန်နေလို့ရတယ်လူရှိတမျိုး၊ကိုယ်ရာတမျိုးနေလို့ရတယ်။ဖျားရှိတမျိုး၊ကိုယ်ရာမှာတမျိုးနေလို့ရတယ်။ဒါပေမဲ့ကျမတို့ကတော့အဲ့ဒီလိုနေလို့မရ။ကျမတို့ရဲ့အသက်တာကိုခရစ်တော်ကတောင်းဆိုတယ်။ဖြောင့်မတ်မှန်ကန်တဲ့အသက်တာမှာသွားဖို့ရန်အတွက်တောင်းဆိုတယ်။နော်ကျမတို့စာလံခန်းကြီး32အငယ်1မှာကျမတို့ကြည့်ကြည့်မယ်ဆိုရင်ထာဝရဖျားအပြစ်တင်တော်မူခြင်းနဲ့လွတ်ရလေစားတသောစိတ်သဘောနဲ့ကင်းစင်သောသူသည်မင်္ဂလာရှိအဲ့တော့သဘောကဖခင်ကလေစားတတဲ့သဘောနဲ့ကျမတို့ကိုကင်းစင်စေစေချင်တယ်အာမင်ကင်းစင်တယ်ဆိုတာဘာပြောတာလေစားတတဲ့သဘောနဲ့မဆိုင်သောသူကိုယ့်ရဲ့တတားထဲမှာအပြစ်မှတစ်မျိုး꽌ရာတစ်မျိုးဖြစ်တဲ့လူမျိုးမဖြစ်ဖို့ဖခင်ကကျမတို့ကိုတောင်းဆိုတယ် true ဖြစ်စေချင်တယ် the truth နဲ့အသက်ရှင်စေချင်တယ်အာမင်နောက်ပြီးတော့ဆာလံ51အငယ်6မှာလဲဆာလံဆရာပြောတယ်ဒါကတော့ဆာလံဆရာဒါဝိဒ်ရဲ့သူ့တက်တာမှာဖခင်ရှေ့မှာမှာမှားအကုန်သူမှားမိခဲ့တဲ့အပြစ်များကိုဝင်ချတောင်းပန်တဲ့ဆာလံဖြစ်တယ်အဲ့မှာသူတတိထားမိတဲ့အရာဖခင်ကနှစ်သက်တဲ့နှလုံးသားဘယ်လိုမျိုးလဲဟုတ်မှန်ဖြောင့်မတ်သောစိတ်နှလုံးကိုနှစ်သက်တော်မူသည်ဖြစ်၍ဟုတ်မှန်ဖြောင့်မတ်သောစိတ်နှလုံးဟုတ်မှန်ဖြောင့်မတ်သောစိတ်နှလုံးဆို True ဖြစ်တဲ့စိတ်နှလုံးမှန်ကန်တဲ့စိတ်နှလုံး။ဩအဟုတ်ဆိုအဟုတ်ပဲ။မဟုတ်တာမဟုတ်။နောက်စသဖြင့်လုံးဝမှန်ကန်တဲ့စိတ်နှလုံးကိုသာဖခင်ကနှစ်သက်တယ်ဆိုတာကိုကျမတို့မြင်ရတယ်။တို့ဖြစ်ဖြစ်ကျွန်ုပ်စိတ်နှလုံးထဲမှာပညာကိုတွင်တင်တော်မူပါ။အဲ့တော့ကျမတို့နော်အသက်တာမှာလောကလူတွေဘလို့မြင်လဲဆိုတာနဲ့သွားဖို့မဟုတ်။လူတွေကတော့သင်အပြင်မှာဟန်ဆောင်ကောင်းတယ်ဆိုရင်သင်ကောင်းတယ်လို့ပြောကြမှာပဲ။ဒါပေမဲ့ဖခင်ကတော့အဲ့ဒီ standard နဲ့သွားတာမဟုတ်ဘူးလူမြင်မှာကောင်းတာကိုပဲဖခင်ကကြည့်တာမဟုတ်ဘဲတကယ်တင့်ရဲ့အစ်စ်အမှန်နှလုံးသားကပါလေလူကိုယ်ရမှာကောသင်ဟာဘလို့တကယ်အသက်ရှင်တာလေအဲ့ဒီအပြင်ကလူနဲ့ကိုယ်ရကလူကောတူညီရဲ့လားစစ်မှန်ရဲ့လားတကယ် true ဖြစ်သလားဆိုတာကိုဖခင်သခင်ကစိတ်ဝင်စားတယ်အဲ့ဒါကိုဖခင်ကရှာတယ်ကျမတို့ကိုစစ်နေတယ်ပုံသွင်းနေတယ်ဆိုတာကိုကျမတို့တည်ဖို့ရန်အတွက်လိုအပ်တယ်။အာမင်။အဲ့တော့ကျမတို့ဖခင်ကအဲ့လိုမျိုးမှန်ကန်တဲ့အသက်တာမှာအသက်မရှင်တဲ့ဒူတွေကိုပြစ်တင်ဆုံးမရေးဆိုတာကိုကျမတို့မြင်ရတယ်။ယေရှုမြေကြီးကိုလာတဲ့အချိန်မှာပါရီရှဲတွေကျန်တဲ့ပုဂ္ဂိုလ်တွေကိုယေရှုကပြစ်တင်ဆုံးမ။ဘာကြောင့်လဲဆိုတော့သူတို့ရဲ့အသက်တာကလူရှိတစ်မျိုး၊ကွဲရာတစ်မျိုးအသက်တာဖြစ်တဲ့အတွက်ကြောင့်။အဲ့တော့ကျမတို့ရှမသဲခရစ်ဝင်ခန်းကြီး23မှာယေရှုပါရီရှဲနဲ့ကျန်တဲ့ပုဂ္ဂိုလ်တွေကိုပြစ်တင်အငယ်ဆက်လေးမှာလျှို့ဝှက်သောကျမ်းပြုစရာပါရီရှဲတို့သင်တို့သည်အမင်္ဂလာရှိကြ၏အကြောင်းမူကားမုတ်ဆိုးမအိမ်ကိုလူယူသိမ်းဆား၍အပြစ်မပေါ်စေခြင်းကရှေးစွာသောပထနာစကားကိုရွတ်တက်ကြ၏ထို့ကြောင့်တာပြီးကြီးစွာသောဒဏ်ကိုခံရကြလက်တန်းပါရီရှဲတွေကဘလို့လုံးလေးရှိလဲဆိုလို့ရှိရင်သူတို့ကအားနည်းတဲ့လူကိုအမြဲတမ်းမှဖိနှိပ်ခြင်းတဲ့သဘောရှိတယ်ပါရီရှဲတွေကနော်တော့သူတို့ကအားနေတဲ့မုတ်ဆိုးမတွေဆင်းရဲတဲ့လူတွေစီသွားပြီးရင်အဲ့လူတွေအကျွေးတစ်ခုခုပေါ့နော်စသဖြင့်မပေးနိုင်တဲ့အရာတွေကိုသွားပြီးသူတို့မှရှိတဲ့ပစ္စည်းတွေသွားသိမ်းတာတော့အိမ်တွေကိုသိမ်းတာလေတွေကိုသိမ်းတာသားသမီးတွေကိုကျွံအဖြစ်သိမ်းသွားတာအဲ့လိုအလုပ်တွေသူတို့ကလုပ်တယ်
အဲ့တော့တက်တာတကယ်အမှန်တိုင်းပြောမယ်ဆိုအရင်စိုးရုပ်တဲ့အလုပ်ဖြစ်တယ်နော်တက်ဖျားရဲ့လောအရာတညက်ချက်ရမောရဲ့လောအဲ့ဒီမှာလေးစင်းရဲသားတွေကိုအဲ့လိုမျိုးညှင်းစေးလို့မရဘူးမရှိဘူးဆိုရင်တော့မှသူတို့ကပေးကြွေးရမှာဖြစ်တယ်ဒါဖျားရဲ့လောဖြစ်တယ်စင်းရဲသားနဲ့ဆိုင်တဲ့လောဖျားသခင်မှာရှိတယ်ဖာရိရှဲတွေတကယ်တော့တညက်တော်တွေသူတို့ဟာအတိအကျလိုက်နာနေသူတွေပါဒါမဲ့ကြီးကြီးသူတို
sanzari pinya chayu jau melai nao. Ero bhalo le. Kerja lu teru ye apa mah musuh mari sendiri. Acuishin ye, air lu re ye engo tua lu re, lu jure. Dah yang sore lu ye pade. Tapi me, air lu ni teru lu de ayahu, mampu ang bahalu le sura. Ya kuat mah teru amli, no mana solution? Sudau ne, aje. Dikeh lu muda pade me sura no, mai de bari ne teh jasu dau me temar no Facebook de bari live de bari lu mis dau me temar. Belu le ro cuma mesti, tapi tu. ไอ้แค่มาเราตัวหาบาลูเลยสูรุ่ยเช่นเอ็งชีมาทัวร์ไปหรอเนาะเจ้าตัวอัตนาเนี่ยเชิดตัวไปทางไหนสุดท้ายเราตัวรู้เลยว่าทางไหนเราไม่เข้าบุเชิดจีตัวเนี่ยแต่เมื่อตัวเองไอ้สุดท้ายจริงอะบาลูพูดเลยสูรุ่ยกูยามาตัวรู้ท่าเลยไอ้เจ้ากูพงเชิงลงเชิดอะแต่หาพาริเชียร์เนี่ย ดูฮะเนี่ยน่ะนักคุณเนี่ยจะเชื่อลูเรื่องเชื่อมากรอพยายามจะยันทางพยายามว่ายันเชื่อตัวเองเรียนโอชิดมียาสุดท้ายเชื่อเนาะชิดมียาจะหาคนเปลี่ยวไปรู้สุดท้ายทำไมไม่กูยามารอพยายามมันเนี่ยแต่ลูกพยายามเขียนจริงๆตัวเนี่ยไม่ยืนเลยลูกยังรู้ตัวเขาเล่าเนี่ยไอ้ตัวเยสุอะไรเนี่ยเนี่ยข้ามาฮิปโปครีปลูกเปลี่ยวเลี้ยวว่าต่อดูลูกเปลี่ยวฮิปโปครีปสัว ตอนนี้พี่พี่ว่าไม่สวยเชื่อแต่มีกุยฮะแต่มีลูเรียลูพี่ฮะมาพี่เลยแล้วจมารู้ตัดตาฮะไอ้ลมยูพี่บอกพี่ฮะลมชิวจมารู้พี่ฮะก็พาริเชลไลฟ์สไตล์เนี่ยมาตัวอาจีเชนอเมจมารู้ว่าเยสุเกตุตัวไลฟ์สไตล์เนี่ยตัวอาจีเชนนะพี่เลยเยสุฮะเดอะทรูธพี่เลยลูเชมาโยกุยฮะมาโยเยสุฮะฮอมแมนเนี่ยอเมนได้ไหมพี่เลยแล้วถ้าพี่ว่าพาริเชลเนี่ยพัตตาพี่ว่าพี่ฮะละงี้นั่งสังอันนั้นเสียมาโน่ลูว่าตัวจัมบิวส์ยาพ
အပြင်မှာတော့လှတယ်သူတို့ဟာဝိယုံကောင်းကောင်းနေဝစ်ကြတယ်အင်ဂျီဆိုလဲဈေးကြီးတဲ့အင်ဂျီကိုမှသူတို့ဟာဝစ်တာဖြူစင်ပြီးတော့ဘယ်တော့တခါလေးဖွေးဥနေတဲ့အဝတ်ကိုသူတို့ဟာဝစ်ထားတယ်ဒါပေမဲ့လေအတွင်းမှာကတော့မတရားသဖြင့်ကျင့်ခြင်းလူယူခြင်းဒါတွေအားလုံးကအပြင်ကလူတွေမမြင်နိုင်ဘူးလူမမြင်တဲ့နေရာကိစ္စတွေဖြစ်တယ်ဒါပေမဲ့လူမမြင်တဲ့နေရာမှာကြတော့ညစ်ညူးခြင်းအပြစ်ရှ
Nago, Gide, Lupure, Jamaro Lumian, Neama, Jamaro Badule, and our Pia can both say Winsare. Nessie Gano Parishe, Pala Lemano, a twin night, She Uso, Say Jolo, and I issue Logene Yapede, and Yenzo, Lumian, Neama, Say Jojin Lupua. Lumian, Nea Pia Gini, a Piedra, and Yama Tanshimo Lure. Though Billy, a Piena Tanshin Lame, and Tapiana and Oy Neama Piede, Piana and Oniama. A twin tension ye, a pima tension lame. A thing ye, lumumian and neama ten ham, home man is so ye, lumian and neama home mammo a yen loy do I. A majamara lumian and neama a pobiro, home mammo josare, lumumian and neama got a nijin the low needed. Payama knit that day a yard lopo women leaving pinny. That's why, jamara, payakin a long on a dreamer more. Parish here to jamaruha. Bama, Matu Piede. Little with the Jambus, a parish share, then the Amingla Shijai. Piad game, Amingla Shia Lupus, that again a strong word pide, curse pide Lupiojana. A jamuga, a puto dot dingine twin it to jai. A twinny, a pianite tinte las, to twinny, a pianite tinte zwadaga, a twiniga, Lu te yo, nietje, a myomioro nepilia shijai, totu teno di, a pianai luro shima, pyamma han shijai, a twin like a lu watcher, matia the pin jinjin nepilia shijai, a little one and nine lesser, okune nine, oguria, pianjimes on a puniabe, a metera, allow me she, lu de a yore, a nietje, a myomio nepies on here she. Tomorrow ha, a gay lo. Nena, Nakune, Lupianime. A Piamatamio, a Tamatamio, Lupianime. So you know, D. Parishirine, Pama, the two Lupiate. A Piaga, Jamarago,
the truth at the darema, Twala be at the shine to piece each other. Pajan lay solution, Yeshu could all appear. The matiari, the no go, Luchin, a quing of bailing. Hallelujah. A kelo jamaruga, the mane at the mission boo, no, the truth ne at the mission boo. Honest, my people, Yoda mu mishibu, Lucine, Guayane, Mature tata, double life ma, jamaru at the shine, duality pinade, so ye, jamaru ha, Lumyao chin shima, ho, the truth shall set you free. Lumyao de at the da, bay chimale, the truth ne at the shima pite. Amen. Hallelujah. Mangane at the darema, mangane at the dasuraga, simmane at the darema, jamaruha, shout lamboyan, dread lure, jabanga, piatkinga, simmando du pipoya and dua, miolene. Piatkin, a logie. Amen. A rock, okay, miena nakune at the shene, suraga, bloom yule. Ere at the dago, jamar jime soye, shanson ye at the dama, mian. Du ha, miena nakushi do du pit. Tuga winyan lu le pite, tua nazari lu, okay? Mwigare ani piro, payaga tu go, piobida tuha nazari lu pile me, zabe manyayabu, jimio matiabu, lude gango matiabu, payakan tu obeite piro, itrila luri, a tretia tuji in it, don't you me, so be tuo, payaga coquera, piomezo tuha spiritual man pite, winya ludio. Any time to let the shimare. Mwigre and Ebro do the women come in Yapu. Jimio do Matibu. Do it the dama, the kego, no. It rela lurego. A poker baby, a sick hane. It rela lure dea to GTA pike. Win ye lule pite. Dabe me, the pemma lebe. Tuha, zadi lupin. Zadi lulo balujmaru piolu yale. Shenzo eta rajumaru pianchi chiba. Tuha, zadi a yarego. Nitta. Zati go pure shunzime a yari now go, woman leven at the light. The name of Timanamu would doare, and you must she and me, my dear, would do it. The bar knew the me pite. Ay, me ma would do it a car. Me barrigo pian be a puzzare. Di me ma would not let her be bar. Do mamma yan, you know, they bar on me. A little pure car. A pain and me up your marum, you ma mint or me mamma she will. Together it rela lure pia pinna tapida. Mature the woo, Matanya, Bajan, a lure apia, two lumuria, pale, soon payma, sore dredge up, mine a go where mooring, and a julama sore dredge. The girl lumu locale, Luriha, Dambiro, Pilati lure, la alma jasinera. Any a chain marama tapiro, di shansonga, Pilati mayma away lojine. Gee, do is zadiga a lumbin, loca pama, shinny. Ero, Jamar Bamiales and also Mammy Barry, the Talumiaro, two may man a pizza liar. To a winyan lule pite, the behind the tema, Zadi lule pine. Zadi a yare gule, nitate. Zadi te go, like doa puyan to her womily. When ye am a strong pila, shibare. When ye am a let to lose a share to load it. Swingo no piam and yenes, Rotumania babu. To itrela lure to let to. Con ane to a moose on it. Dabbe mele, the behind a tema loca a yamale to her, say a gie. My name may mau to let tetalo, that Janet in a bido de bow. No chanson a tapiro lege marusabiro, to it the dama jamaru suchi jime, so into her, Pier desire in winners or jamaru duyare. Don't any dear master to be designed or aid a pilapio erima, not to go yanduria lavi wine a kama. Palo leso, the car a new yogi, the gaji, mablida. The girl knew you the gas of Paladam Jimmy, Niam Jiba, Kate in the car of Mabulu and Hobu. Knew the cool long in the dining ma, tatare, the gas or the gay with Jimava. Then a chance on a Paladi Quan Chile solution. Never man, no Pierzane, a be twilight of my eight the guy you to Malay de Kaman indeed. A Jimmy so to the Pama Jimmy so like Quan a yen she. Then met the Pamale two yet at the Darima, Loka a bit tame to her just any. Tomorrow, that's in Loyala. May have our misery. Halima Jamarua, hang up your chitabe. Piakina alo dabe, low barre. The met behind that him away, a bit him alice and needy. Payaman that day a yari let behind that him away tomorrow lowly. Hey, Lumutualumiava, and our valley. Jamar Mena, Nakune Lupchete. Jamaruha, a big gole chit, payao le chit, so they loom your ripchet. Jamaru Piak, Eddie Bawagan, a twalas each. Piakan Jamaru go simmanate to piss each. Shui Zura,
အခြားအရာတွေနဲ့ရောလို့မရပါဘူးသူဂုံတတိဟာရွှေအစစ်ဖြစ်ဖို့ရန်အတွက်ဘုရားခင်အလိုရှိတယ်ကျမတို့ကိုရွှေအစစ်ဖြစ်စေခြင်းနဲ့စစ်မှန်တဲ့သူဘုရားခင်ဖြစ်စေခြင်းနဲ့အာမင်အဲ့ကျမတို့လူအချို့တွေကဗဇက်ကပြောရင်တော့ဘုရားဖျားပဲဒါပေမဲ့လက်ကလုတ်တဲ့အခါမှာကတော့ဘုရားရဲ့အလိုတော်နဲ့စန့်ကျင်တဲ့အရာတွေဖြစ်နေတတ်တယ်ချိုလေဝိညာဉ်ရအရန်ဆန်တာပြည့်တစားနဲ့တော့အပြီးပြန်ထွက်လာရင်တော့မပါဇက်ကအခြားသောဘာသာစကားပြောသေးတယ်ရပါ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 ရှန်တာအဲ့လိုမျိုးပြောကြင်တာရှန်ဆောင်ကအဲ့လိုမျိုးလူဖြစ်တယ်ဟောအဲ့တော့နောင်တမရတတ်ဘူးအဲ့ဒါကမှားတယ်ဆိုတာကိုတော့သူမမြင်ဘူးကျမတို့အပြစ်ကိုအပြစ်လို့မြင်ဖို့လိုအပ်တယ်အာမင်အပြစ်ကိုဒါငါရဲ့နောက်တစ်ပိုင်းဆိုပြီးတော့သွားလို့မရဘုရားကံတစ်ပိုင်းသုံးပိုင်းသေးမခွဲတော့တန်းတန်းပဲဖြစ်တယ်ကျမတို့မျက်နှာများနေမယ်ဆိုရင်ဖခင်ကနှစ်တက်တဲ့အတ္တမှာကျမတို့အသက်ရှင်နိုင်မှာမဟုတ်ရှင်ဆောင်အဲ့လိုမျိုးလှုပ်ရှားတာအနှစ်20ကြာတယ်ဤတရီလာလူတွေကိုသူအနှစ်20ကြာတရားသူကြီးဖြစ်သူအုပ်ချုပ်ခဲ့တယ်နှစ်20လုံးမှာသူဟာခွန်အားရှိတဲ့သူတယောက်ဖြစ်ခဲ့တယ်နာဇရီလူအဖြစ်လူအရှိမကြီးလိုက်ရင်တော့ဇပင်ကတော့အမျက်ရှည်နေရပဲနာဇရီလူလို့လူတိုင်းပြောတယ်နာဇရီလူဆိုတာအရင်တန်ရှင်ရတယ်ဘယ်လောက်ထိတန်ရှင်ရတယ်လဲဆိုလို့ရှိရင်ဇပြစ်တီးနဲ့လှုပ်တဲ့အရေကိုတောက်ယုံကမကောက်ဇပြစ်တီးအောင်သူထီလို့မရအဲ့လောက်ထိတန့်ရှင်းရဒါမှပြည့်တစားနဲ့ပဲသွားနေရနော်အဲ့ကြည့်ကြည့်ပါသူဘလောက်ထိတန့်ရှင်းပါလေလူရှိမှကြည့်မယ်ဆိုရင်တော့ holy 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 လို့ပြောစရာအကြောင်းရှိတယ်ဒါပေမဲ့လူမမြင်တဲ့နေရာမှာတော့ဘလို့နီးနေမှဖျားတခင်လက်ခံနိုင်တဲ့အခြေအနေမရှိဘူးဆိုတော့မြရရှန်ဆောင်ကအဲ့လိုမျိုးလုံနေတဲ့ထောက်လျှောက်မှာသူထင်တဲ့အရာဖြစ်နိုင်ရှိရှိရအရာ၃ခုရှိပါတယ်ပထမတစ်ခုကတော့သူထင်တဲ့အရာကဖျားသခင်ကလုံနေတဲ့အရာမသိတော့ပါဘူးလို့သူထင်လို့လားတော့မသိ။ Okay ကျွန်တော်တို့လူချို့တွေလည်းအပြစ်လုပ်တယ်ဖျားရှင်မှာတော့အရန်ကောင်းတယ်ဖျားเจ้าလာရင်တော့ကောင်းငင်တမန်လေးလိုပဲ home sale လာရင်တော့နူးညံ့နေရပဲသူစကားလေးကဖုန်းခေါ်ပြီးစကားပြောရင်လည်းအရန်ချစ်စရာကောင်းတယ်။ဒါမဲ့ကွဲရမှာအပြစ်တွေလုံနေတယ်။အပြစ်ကိုအပြစ်လို့မမြင်မဲနဲ့နောင်တမရပဲနဲ့ဆက်ပြီးတော့လုံနေတယ်အဲ့ဘာကြောင့်လဲဘုရားခင်မသိတော့ပါဘူးလို့ထင်တယ်။မိတ်ဆွေဘုရားခင်ကအဲ့လောက်အထင်မသေးပါနဲ့။ကျမတို့ဘုရားကိုအထင်သေးလို့မရဘူး။ဘုရားကအရာအလုံးကိုသိတယ်။လူတွေကသာမသိရမသိဘူးနေလိမ့်မယ်။ဒါပေမဲ့ဘုရားခင်အလုံးကိုသိတယ်ဆိုတာကိုကျမတို့မမေ့ဖို့လိုတယ်။ဘာဖြစ်လို့လူတယောက်ကအဲ့လိုတွေးလဲသိလား။သူကိုယ်သူလိမ့်နေတာဖြစ်တယ်။ကျမတို့ကလေဘာဖြစ်လို့ double life အသက်ရှင်လဲ။အပြစ်မျက်နာနှစ်ခုနဲ့အသက်ရှင်လဲ။လူရှိတစ်မျိုး၊ကိုယ်ရတစ်မျိုးဘာကြောင့်အသက်ရှင်လဲဆိုတော့ကိုယ်ကိုယ်ကိုလိမ်ပြီးတော့အသက်ရှင်ကြတာဖြစ်တယ်။ဒီလိုလုပ်ရင်ဘာမှဖြစ်ပါဘူး။ဒီလိုလုပ်ရင်ဘယ်သူမှမသိပါဘူး။ဒီလိုလုပ်တာငါလေးလူပဲလေမှားမိမှာပေါ့။ကိုယ်ကိုယ်ကိုဘာလုပ်လဲ။လိမ်ပြီးတော့ရပါတယ်ရပါတယ်။ဒီအပြစ်ကိုလုပ်တာရပါတယ်။ดาวลงไปดาบ่มาไม่ผิดป่าวสุบิ๊ดอัจจริงๆโกโกโกเหล่งเนี่ยด้วยจ้ะตะคาตะลิมาเหล่งมาเมียยังอ่ำหม่ผิดตัวดัดโกโกไอ้หลูเหล่งยินเหล่งยินเนี่ยบ่ผิดตัวเลยสุรอะห่าอ่ำหม่ลูกกว่าถินตัวดาหลุดามะม้ารอบูโหลถินตัวดาอะเยตอกดามะม้ารอบูปี้ดาทารามะม้ารอบูมิงลีนายไลจูดาบ่มะม้าบูไอ้หลูเมียนตัวดาหลูอ่ะအိမ်အောင်ရှိရနေသူကတခြားမိန်းကလေးကိုသွားကျူနေဆိုတေချာပေါ့အဲ့ဒါဟာမမားတယ်ဒါပေမဲ့စိတ်ထဲမှာငါမိမငါဘုံမမကောင်းတာဒါကြောင့်ငါအပြစ်မှာဖော်ရှာတာကြည်လေဒီကောင်မလေးဆိုရင်စကားပြောကောင်းတာအာဒါကြောင့်ငါလည်းဖျားခင်ကဝမ်းနော်စိတ်မညစ်စေချင်လို့ပါဘူးကြည်ဒါပါလေသူကတူလိမ့်တာ the safe flow တာကိုကိုကိုမကိုကိုလိမ့်ခြင်းကနေအမှန်တရားလို့ကိုကထင်သွားတာဒါဘာမှမဖြစ်ပါဘူးဆိုပြီးတော့ထင်သွားတာအဲ့ကျမတို့ကလေရင်လေရင်နဲ့အလင်ကအမှန်လို့ဖြစ်သွားတတ်တယ်သတိထားပါအဲ့ဒါအိုတမစိတ်သေးသွားတယ်လို့ခေါ်တယ်အိုတမစိတ်ထဲမှာအပြစ်ကအပြစ်လို့ကိုမခံစားတော့တာသာရဘုရားကိုကြောက်ရွံ့ခြင်းမရှိတော့တာကျမတို့ကိုကိုမလိမ်မနဲ့အမားတကူလှုပ်တဲ့အခါမှာဖခင်ရဲ့ဝိညာဉ်တော်ကတော့အမြဲတမ်းကျမတို့ကိုစကားပြောတာပဲမနှုတ်နဲ့ဆိုရဲရဖခင်ပြောတယ်ဒါအဲ့ဒီအတန်လေးကိုကြားနေသေးတယ်ဆိုတော့အချိန်လေးကောင်းလည်းတော့အမြန်ဆုံးပြန်လှည့်လာပါဒီနေ့ဒီနောက်ကဘတော့သင်ကြားနေသေးတယ်ဆိုရင်သင်အချိန်လေးကောင်းသေးတယ်ပြန်လှည့်လာပါဆက်ပြီးတော့မတိုးနဲ့အဲ့ဒီတန်ကိုမကြားတော့ဘဲနဲ့အထဲမှာအပြစ်လောက်တာဘာမှမခံစားတော့ဘူး
အဲ့တော့ဘာမှမခံစားဘူးဖြစ်တယ်။ဖျားသခင်ကဒါလို့တာငါ့ကိုဘာမှမဖြစ်လောက်ပါဘူး။ဖျားကဘာမှမဖြစ်လောက်ငါဒါလို့တာလောက်တော့ဖျားလက်ခံမှာပါ။တဘောပါလေဖျားသခင်ကတန်ရှင်းနဲ့ဖျားဖြစ်တယ်။ဖျားသခင်ဟာဟုတ်မှန်တယ်။ဖျားကဖြောင့်မှတ်တယ်ဆိုရဲရာကိုသူဟာညှင်းပေးတာနဲ့အတူတူပဲဖြစ်တယ်။ကျမတို့လည်းတစ်ခါတလေမှာဒါကတော့ဘာမှမဖြစ်ပါဘူးလို့ကျမတို့ပြောလိုက်ခြင်းဖျားခင်ကျ
sin chin po yan dwa jamaru ke be lo at de amen phaya thakin ga jamaru go no nyanna na khu ne atat shin ne du ma phit se chin mu lu na yak khana go to khu re ma atat shin ni da myo ma phit se chin to khu phaya o chit de de khu a loka o chit de lo to khu a phaya shi ma lu shi ma han saung pi lo kaung ne ko ya ma lu ma ti de niya ma ko chai da ko lou ni de phaya ma nit tat de a ya re go tin tin po po lou ni de a la myo phaya khin ma phit se chin mu phit de di no nyanna na khu le atat shin chin ga lu re go be hle sa da ma ho lu re go be hle sa da ma ho phaya go le hle sa ni chin phit de phaya go be hle sa da ma ho ko le hle sa ni chin phit de a so song ga lu ti yauk ga le ko hle sa da ha a lon mai me de lou ye phit de ba bi lo le so ko hle sa pi lo ko lou ye ti ga hma ni de a kha ma ko a hma go ko ma ti do မမြင်နိုင်တော့ဘာနဲ့တူလဲဆိုအယူတယောက်လိုပဲအယူတယောက်ကသူယူတာကိုသူမသိဘူးဖြစ်တယ်အယူကိုသွားပြီးအယူလို့ခေါ်ရင်စိတ်ဆိုးတယ်ဘာလို့လဲဆိုတော့သူကသူအယူလို့သူမသိဘူးဘာဖြစ်လို့ဆိုသူယူနေလို့ဖြစ်တယ်ဟုတ်လားအဲ့တော့အဲ့ဒီအယူချင်းအတူတူတော့မှကိုယ့်ကိုကိုယ်ယူတယ်ဆိုတော့မသိတဲ့အယူကပိုယူတယ်နော်အယူချင်းအတူတူတော့မှကိုယ့်ကိုအယူလို့မသိတဲ့လူကပိုဆိုးတယ်ဒီနေ့ဒီလိုပဲကျမတို့တက်တာမှလည်းအပြစ်ကိုလုတ်တယ်။ကိုအပြစ်လုတ်တဲ့အရာကိုကိုယ့်ကိုအပြစ်လုတ်လို့လုတ်မှမသိတဲ့လူကပိုဆိုးတယ်။အဲ့လူတွေကနောင်တမရတတ်တော့။အဲ့လူတွေကဖျားခင်စီကိုပြန်လှပြန်လာဖို့ရန်အတွက်သူတို့မှစိတ်ကူးမရှိတော့ဘာဖြစ်လို့လဲဆိုသူတို့လုတ်နေတဲ့အရာကိုမှားတယ်လို့ကိုမမြင်တော့တဲ့အတွက်ကြောင့်။ဖန်ရှင်တော်ဝိညာဉ်တော်ဟာအချိန်ချင်းစကားပြောပေမဲ့လေဖာရဖျားကိုကြောက်ရွံ့ခြင်းသူတို့ရဲ့နှလုံးသားထဲမှာမရှိတော့တဲ့အတွက်ဝိညာဉ်တော်စကားပြောရင်တို့မကြတော့အဲ့ဒီအချိန်လေးထိအရောက်မခံပါနဲ့တန်ရှင်သောဝိညာဉ်တော်သည်ထာဝရဘုရားကိုကြောက်ရွံ့ခြင်းဝိညာဉ်ရှိသောသူတွေကိုသာစကားပြောလို့ရတာဖြစ်တယ်။ဘာကြောင့်လဲဆိုတော့ထာဝရဘုရားကိုမကြောက်တဲ့လူတွေကဝိညာဉ်တော်ကိုစီးတားပလိုက်တယ်တို့အလိုလိုနေရင်လည်းစီးတားပြစ်လိုက်တယ်။ဘုရားကိုကြောက်ပါဘုရားမနှစ်သက်တဲ့အပြစ်တွေကိုယွံရှာဖို့ရန်အတွက်လိုတယ်။အဲ့တော့ကိုယ့်ကိုယ်ကိုမလိမ်ပါနဲ့ဖျားရှိလာတဲ့အခါမှာပွင့်လင်းမှာကိုဖျားတခင်ရှိမှာလာတဲ့အခါကိုပွင့်ပွင့်လင်းလင်းနဲ့လာပြီးတော့ရိုးသားပါရိုးသားပါလူရှိမှာရိုးသားပါကျွန်တော်တို့ဒီခါလေးကြိုက်ခရီးရန်တငယ်ချင်းတွေနဲ့ပေါင်းတဲ့အခါမှာကျွန်တော်တို့ဟန်ဆောင်မှုတွေနဲ့ပေါင်းရင်အလကားပဲဖြစ်တယ်သူတို့ရှိမှာသင်ဟန်ဆောင်ပြီးကောင်းပြနေပြီကိုယ်ရမှာသင်ဟာအဲ့လိုလူမဟုတ်ဘူးဆိုရင်အရန်ပင်ပန်းတယ်သူတို့နဲ့ပေါင်းတဲ့အခါမှာပွင့်နေမှာသင်အားနေချက်တွေရှိရင်ပြောပြပြီးဆူတောင်းခံပါကျွန်တော်ဒေါသထွက်တတ်တယ်ကျွန်တော်ကိုဆူတောင်းပေးပါပွင့်လင်းမှာဘုရားသခင်ကပွင့်လင်းနေဆိုကင်တွယ်ပေးလို့ရတယ်ခရိယန်ညီကောင်မောင်တို့ရဲ့သင်ပွင့်လင်းနေဆိုသင်ကိုကူညီပေးလို့ရတယ်ဆူတောင်းပေးလို့ရတယ်လမ်းကြောင်းပေးလို့ရတယ်နှုတ်ကပတ်တော်သွန်သင်ပေးလို့ရတယ်ဒါပေမဲ့သင်မပွင့်လင်းဘူးဟန်ဆောင်ထားတယ်ညနှဖုံးတက်ထားတယ်လူရှိမှတင်တစ်မျိုးကိုယ်ရမှတစ်မျိုးနေတယ်ဆိုရင်ဘယ်သူမှကူညီပေးလို့မရဘုရားလည်းကူညီပေးလို့မရဘူးလူတွေလည်းကူညီပေးလို့မရအဲကြောင့်ရိုးသားဖို့ဆုံးဖြတ်ရပြောပါဒီနေ့ကစပြီးငါရိုးသားစွာအသက်ရှင်မယ်အာမင်ဘုရားရှိမှရိုးသားမယ်လူတွေရှိမှရိုးသားမယ်လူတွေရှိကငါနဲ့ကိုယ်ရငါဟာအတူတူပဲဖြစ်ရမယ်ဟာလေလုယာHallelujah. Amen. အဲ့တော့ကျမတို့ဖျားနဲ့ရှောက်လန်းလာတာကြာတာနဲ့အမျှကျမတို့ကပို့ပို့ပြီးယေရှုနဲ့တူလာမယ်။အဲ့တော့ယေရှုကနတ်ဆိုးနဲ့တော့တအိမ်ထဲမှာအတူတူနေမှာမဟုတ်။ဒါကျမ်းစာမှာလည်းကျမ်းညွှန်းရှိ။အဲ့တော့ဘာဖြစ်လဲ?ယေရှုကနတ်ဆိုးနဲ့တအိမ်ထဲမှာအတူတူနေမှာမဟုတ်။သင်ကယေရှုကိုရောနတ်ဆိုးရဲ့လောက်ရကိုသင်ဒီခန္ဓာကိုယ်ထဲမှာနှစ်ခုစလုံးနေရာပေးလို့မရဘူး။တဲ့နှလုံးသားထဲမှာတန်ရှင်သောဝိညာဉ်တော်ကိုနေရာပေးခြင်းနဲ့ဆိုရင်သူမနှစ်သက်တဲ့အရာတွေကိုဖယ်ဖို့ရန်အတွက်လိုတယ်။ဟာလေလုယာပြောပါဦးယေရှုရောနတ်ဆိုးရောတနေရာထဲမှာနေရာပေးထားလို့မရဘူး။ You cannot တဲ့ဘလုံးမနေရာပေးလို့မရဘူး။ယေရှုနေရာပေးခြင်းနတ်ဆိုးဖယ်ရမယ်နတ်ဆိုးတဲ့နေရာပေးခြင်းယေရှုကိုဖယ်ရမယ်။လူချို့တွေကကိုယ့်အသက်တာမှာနှစ်ခုစလုံးလုံးချင်တယ်ကိုယေရှုလည်းချစ်တယ်ဖခင်လည်းချစ်တယ်လောကလည်းချစ်တယ်အပြစ်တွေကိုလည်းချစ်တယ်မတရားသောမိထုံးချစ်တယ်မူရဲ့ဆေးဝါးတွေကိုချစ်တယ်အဲ့လိုသွားလို့မရဖခင်ကနှစ်သက်တဲ့အသက်တာမှာကျမတို့ကသွားလာဖို့ရန်အတွက်လိုတယ်ယေရှုခရစ်တော်ကကျမတို့ရဲ့ဥပမာ
ယေရှုခရစ်တော်အတိုင်းကျွန်တော်ဟာနေ့စဉ်တိုင်းမှာတူလာမှာလူချို့ရဲ့ခရစ်ယာန်ဖြစ်လာတာကြာလာတာနဲ့အမျှဘာဖြစ်လာလဲဆိုတော့အကြောင်းပြချက်တွေပို့ပို့ပြီးများလာတယ်ခရစ်ယာန်ဘာဝလာတယ်လို့ခေါ်တယ်ပြောင်းလဲခါစားတော့ယေရှုမှာယေရှုပဲပြောင်းလဲတာနည်းနည်းကြာလာတဲ့အခါမှာသွေးဆောင်ခြင်းတွေဝင်လာတဲ့အခါမှာသွေးဆောင်ခြင်းတွေနောက်လိုက်သွားတဲ့အခါယေရှုနဲ့အခြားအရာတွေနဲ့ mix ဖြစ်လာတယ်ဆူတောင်းခြင်းတွေမှာတဖြည်းဖြည်းအားနေလာတယ်။အစအားနေခါစားမှာတော့ဘုရားကပြောတယ်ကိုရောကျွန်တော်ဒီတည့်ရက်ဆူမတောင်းမိခွင့်လွတ်ပါစိတ်အแทမှာအော်တပါကိုမကြည်ဘူးဆူမတောင်းမိဘူးဆိုရင်အဲဒီတပတ်လောက်ဆူမတောင်းဖြစ်လာတယ်။အဲဒီခါမှာဘာဖြစ်လာတဖြည်းဖြည်းနဲ့ယေရှုပြောတယ်ကိုရောကျွန်တော်နားလေတယ်မဟုတ်လားကျွန်တော်မအားလို့ပါအဲနဲ့တလောက်လောက်ဆူမတောင်းဖြစ်လာတယ်တလောက်လောက်ဆူမတောင်းဖြစ်လာတဲ့ခါမှာကိုယ့်ကိုယ်ဆူတောင်းဖို့လိုတယ်ဆိုတာမထင်တော့ဆူမတောင်းခြင်းဆိုတာ prayerlessness ဆိုတာ sins ဖြစ်တယ်ဆိုတော့ကိုယ့်ကိုယ်ကိုမမြင်တော့ဘုရားနဲ့စကားမပြောတော့ဘာမဖြစ်ဘူးဖြစ်လာဘုရားနဲ့စကားမပြောတဲ့ခါဘုရားကိုတတိမရတော့အဲ့ဒါအံ့ဩစရာကောင်းတယ်သင်ချစ်တဲ့လူတယောက်သင်မတွေ့တာကြာရင်တတိရတဲ့စိတ်ကဖြစ်တယ်မဟုတ်ဘူးလားဘာကြောင့်လဲချစ်တာ哦ဘုရားသခင်နဲ့သင်ချစ်တယ်ဆိုရင်တတိရမယ်လေဘုရားနဲ့စကားမပြောတော့ဘာဖြစ်လို့အစဉ်ပြေနေသေးတာလဲအဲ့ဆိုတော့ danger zone နဲ့ကိုရောက်သွားပြီ။အန်ဒီအသိများသွားပြီမိတ်ဆွေ။အဲ့ကျမတို့ဒီဖျားကိုတကယ်ချစ်တယ်ဆိုရင်အပြစ်ကိုကျမတို့ကြောက်ဖို့လို့ဖျားကိုတကယ်ချစ်တယ်ဆိုရင်ဖျားသခင်ရဲ့အလိုရောနဲ့စန့်ကျင်တဲ့အရာတွေကိုအသက်တာထဲမှာနေရာမပေးဖို့လို့ရတယ်။အကြောင်းပြချက်တွေပဲများလာတာမဟုတ်ဖ ೇನೆ ။ကျမတို့အကြောင်းပြချက်တွေကိုဖယ်ဖို့လည်းအတွက်လိုအပ်တယ်။ခရီးရန်ပြတာကြာတာနဲ့အများအကြောင်းပြချက်တွေများလာတယ်ဘလိုမျိုး excuses တွေပေးရမလဲပိုတိလာတယ်အကြောင်းပြချက်တွေဘလိုပေးရမလဲဆိုတိလာတယ်ကျန်းစာနဲ့ဟိုကျန်းစာနဲ့ဒီကျန်းစာနဲ့ခုတ်လုတ်တက်ပြီးတော့ဟုတ်လားဘလိုရှောင်လို့ရတယ်ဆိုတိလာအဲ့ဒီလိုမျိုးသွားမှာမဟုတ် compromise ဖြစ်ရမှာမဟုတ်ကျမတို့ grow ဖြစ်လာခရစ်ယာန်တက်တာတွေမှာကျမတို့ခရစ်တော်နဲ့အတူပို့ပြီးတော့ကြီးထွားလာမှာခရစ်တော်ဟာကျမတို့တက်တာတွေမှာပို့ပြီးနေရာရလာမှာအဲ့လိုမဟုတ်ဘဲနဲ့ခရစ်ယာန်ဖြစ်လာတာကြာတာနဲ့အမျှပို့ပြီးခရစ်တော်ရောလောကရောလောကရဲ့ percentage ကပို့များလာတယ်ဆိုတာမျိုးမဖြစ်ရအဲ့ဒါဆိုတော့ကျမတို့ရဲ့အသက်တာဘယ်လိုဖြစ်ဖြစ်အောင်မြင်တဲ့အဆုံးသက်ကိုရနိုင်ပါလေအောင်မြင်တဲ့အဆုံးသက်ကိုရဖို့ရန်အတွက်သင်အစပဲကောင်းလို့မရဘူးအစနေပြီးတော့အဆုံးထိတိုင်အောင်ခရစ်တော်ပဲဖြစ်ရမယ်အာမင်ကျမနဲ့တူပြောပါအောင်အစနဲ့ဆုံးထိတိုင်ခရစ်တော်ပဲဖြစ်ရမယ်အာမင်အဲ့မျက်နှာနှစ်ခုရှိရလူဆိုတာနောက်တစ်ခုကတော့ဘာလဲဆိုတော့ inconsistent ဖြစ်တာ inconsistent ဆိုတည်ကြည်မှုမရှိဘူးဖခင်ကကျမတို့ကိုလှုပ်ဆောင်လေးရရမှာတည်ကြည်တဲ့သူဖြစ်စေချင်တယ်ဒီနေ့လှုပ်လိုက်နောက်နေ့မလှုပ်လိုက်နောက်နေ့ပြန်လှုပ်လိုက်အဲ့လိုမျိုးမဖြစ်စေချင်အဲ့မျက်နှာနှစ်ခုနဲ့လူဆိုတာကဘာလဲဆိုတော့သူကတစ်ခါတလေမှအရန်ကောင်းတယ်ဒါပေမဲ့တစ်ခါတလေမှစိုးနေနိုင်တယ်တည်ကြည်မှုမရှိဘူးအဲ့တော့အဲ့ဒီလိုမျိုးလူတွေဟာသူတို့ရဲ့နှုတ်တစ်ခုတည်းကနေပဲဖះကိုချီးမွမ်းတယ်အဲ့ဒီနှုတ်ကနေပဲလူတွေကိုဆဲတယ်လူတွေကိုချိန်ဆဲတယ်မကောင်းပြောတယ်ဂုံချောတယ်ဒီပါဇက်ကနေပဲအဲ့ဒါပါလေမျက်နှာနှစ်ခုနဲ့လူဖြစ်တယ်တစ်ဖက်ကနေဖះကိုကောင်းကြီးပေးတယ်ဒါပေမဲ့တစ်ဖက်ကနေပြီးတော့လဲဖះချစ်တဲ့လူကိုချိန်ဆဲတယ်ဘလို့လို့ကျမတို့အဲ့လိုအသက်ရှင်လို့ရမှာလေမဖြစ်နိုင်ဘူးဒါမဲ့မျက်နှာနှစ်ခုနဲ့လူရအဲ့ဒီလိုလုပ်တယ်အရှင်ရကိုဝါစာခန်းကြီးတုံးငယ်ကိုကနေ7မှာပြောတယ်ငါတို့ဒီရှာအားဖြင့်ခမီးတို့ဘုရားခင်ကိုကောင်းကြီးပေးတတ်ကြိုက်ဘုရားခင်ပုံတော်တော်ညင်ညီဖန်ဆင်းသောလူတို့ကိုရှာဖြင့်ချိန်ဆတတ်ကြိုက်လူတယောက်တင်ချိန်ဆတာဘုရားကိုချိန်ဆတာနဲ့အတူတူပဲဘာဖြစ်လို့လဲဆိုတော့အဲ့လူကဘုရားရဲ့ပုံတော်နဲ့အညီဖန်ဆင်းထားလို့ How come?ဖះဟိုဒီရှာနဲ့ကောင်းကြီးပေးပြီးတော့ဖះနဲ့တူတဲ့လူကြတော့ကျင့်စေတယ်လုံးလို့မရအဲ့ဒါဘာလဲမျက်နှာနှစ်ခုနဲ့ဖြစ်သွားတယ်ဖះကညီမတို့တီကြည်စေချင်တယ်ပြောပါဦးငါတို့ကတီကြည်ဖို့လိုတယ်အာမင်ဖះကကောင်းကြီးပေးလူတွေလည်းကောင်းကြီးပေးရမယ်ဟာလေလုယာဖះကြောင့်မှကြရင်တော့သခြင်းတွေဆိုချီးမွမ်းဖះကြောင့်လည်းပြီးရောဖះကြောင့်ဟိုလူအတင်းပြောဒီလူအတင်းပြောလူတွေမကောင်းကြောင်းပြောတယောက်နဲ့တယောက်ရန်တိုက်ပေး
Alu cuma lulu lumi ya. Si, dah jam lupa ya, biar hisya kan ni tengah setau ma. Cini do pudo tak kau ngan, nak depan ngan tandu masang kejane. Tengok misho do nanda bau ngan yun syai. Lazan ni ubo ni, perita siwe ya do ni gule yun syai. Ada ma amun ni yono do, dema siwe ceno gule ti makanai. Ti ma biar yono do, biar gini yono ra lama kamu. How about it to payago? Chip at it. How about it to payago? Chimomare. Good, it is good, but that we met to it now at the diet to buy my law. Ludigo, James Annie, Ludigo, Macon Yoni, and I'll payaga your nore look horror. And oh, your nora gonga, Melita poo. But how did I'm told as a journey at Pia? Not be on Macon, I move, nine eat it. Jemaru di jobi lo tua lo yalah. Jemaru tada piala cete, jemaru lucina le lude yalah. Niha, jemaru piala ke cete me, piala segala nak tahu. Lucina lo lumi yalo. Amin. No nauta lude mewaru pale so hoshi naga di jangkani cawang lima. Oh Efrain, tenai bedo ngapiu amini. Oh Yuda, tenai bedo ngapiu amini. Tenau cinyo do sedi, nena moten kedo lagang. So so piang tedo neng kedo lagang pi. Tapi baru idri la lude ubiora da. Efrain so idri la lude ubiora. Idri la lude meno ha yote bare. Tapi mele mana so so piang tedo neng lo be. Neng suraga terus mana bai mak nyai jabiro. เราเนี่ยเลยเราสูรุษีเนี่ยปูลายเปียกตัวขนาดเวกแค่ไหนเต็งรู้ไหมมูดามูลเล่นเล่นจะมาลาเรเต็งนี่รู้ไหมเนี่ยปูลาเรค่ะเปียกตัวมินุเอโยเตชินกงพิวเชนี่ค่ะขนาดเวกแค่ไหนอ่ะชัวจมารุเอตะขาดเลยจมารุเอตะตามาพี่เอากงพิวเรียร์ลูเรียกงพิวเรียร์ขนาดเวกแค่ไหนอยากพิเนล่ะซึ่งซาสิอยากพิเด long lasting pila, ye siok kaya la, cemaru. Dengar lima, luriu cemaru ha kumpiu le. Tapi, tapi yang nanti mah we, eri luriu cemaru piami adem piu le. Eri lu kumpiu la leko we, tolai ta siapa yang tolai we. Pi kue yang mah piami mah kumpiu la leko we. Eri dia ujau mah piami piu la. Eri lu cemaru piu, piar ke lu mesti. Piye aku kongji pira le kobe, oh koro kongmiya pare. Pi koro koro balok ni rale. Piye ambiro piye aku apit dina le kobe. Ara pare. Ni nama kuni lupa de. Inconsistent. Koha design memet tepung dana ni matua piang le ni la. Lita ye ne apit ni lupa. Hei lumiu tada, piye aja malu mpih sih je. Amin. Tapi malu umur dengan aku, tapi malu siung cara lekuk. Piala mesti sih mah. Di dia belum pilih ni. Siung siak kan, na tu dia outhe ube. Macam mana aku tu ha? Jono muri pila. Cita lekuk ube. Ha, ngat ni je ngat yang cita. Menalu lekuk ube. Tu kau muzak tu aku menalu lekuk ube. Eh, piala mesti. Yang ini ramai soba udah, cuma ramalan jiran ramai soba cipta balik, ame ayoh risine balik, mana lalu je ni, tu kamsa tua ni yang ngajar apa bilu tu lama piala le, tu window je ni, cuma rute ni mana new resi de boleh main la le, aku sura ramah hobi, esok kuat kuat ni mana jaya nyaji. Jangan air terlalu. Asyik sekali dessert betelai dana. Air kuat kapal kuat lu korai. Asyik kuat lu korai mau bula. Betul amari ko ye kuat bal ma biar ye ro. Apa lu le? Asyik wenwa lu. Ni cuma lu terdaya. Hubar eh. Piau cipar eh. Lure cipar. Dalam bari la yo ni le. Bari la biro. Tejin kan thaya le. Air tejin kan le. Ya cuma lu ye terdap si tua le. Mana lu jenis la yo ni? Jauh mana luar lulu berkokan le, si tajen kan le kau, si kau lulu kau, betul mana ye kau lulu kau, piye di ye berpipi, lima di ye berpipi, eh dia mana si tajen, lima di kau lulu betul mana kau lulu, eh si kau berpipi tu apa, ayam macam mana, ayam macam mana, ame,
ตะแฟจิยินเจ็ดเด้อ้าพยาเจ้ามาลาลุษิยสิทธิ์ขันธ์ตัวเว้ไถ่ซ้องอ่ะแต่มีกลีสันน่ะแลตัวเว้งอกจ้ารู้ดูมาอติมันไม่ผู่จ้าโชลุฤสกาวายนี่มาถ่ายมีซวยล้วยไล่เปียวไล่ดาจี้ๆๆๆฤอีเว้ฮ่าน้ออาลองอ่ะตัวยังเหน่งชาปิตัวยังโกเผ่วิญญาณน้อเนี่ยปิดว่าได้ลูโลทินเสียอาจารย์ชื่อ ပြောလိုက်တာတော့လုံးဝရင်ကျက်နေတဲ့လူလိုပဲဒါပေမဲ့ဘာမှမဟုတ်တာလေးနဲ့စိတ်ကဘာမဟုတ်တာလေးနဲ့လူတွေကိုချိနာခွင့်မလွတ်နိုင်ဖြစ်တာလည်းသူပဲရင်ကျက်တာလည်းသူပဲကလေးဆန်တာလည်းသူပဲနှစ်ခုစလုံးရောနေတဲ့အတက်တာအဲ့ဒါဘာလဲ double life ဖြစ်တယ်ညနာနှစ်ခုနဲ့လူဖြစ်တယ်မစစ်မှန်ဘူးသူဟာတည်ငြိမ်မှုမရှိဘူးတည်ကြည်မှုမရှိ ဖျားခင်ကိုလည်းကျင်းနဲ့စေတယ်ဟာဖျားခင်နှစ်တက်တက်ရရတွေကိုသူလုပ်တယ်ဒါပေမဲ့တပြိုင်နက်သေးမှာပဲလူကိုလည်းရင်ကျင်းနဲ့စေချင်တယ်ဒါပေမဲ့ခက်တာတစ်ခါလေးမှာလူကျင်းနဲ့တက်ရအောင်ဖျားမကြိုက်ရှောလို့ဖျားခင်ကိုလည်းနှစ်သက်စေချင်တယ်ဖျားစကားနားထောင်နေအာမလက်လူတွေတော့တက်ဆိုတော့တက်တယ်တကယ်လို့တက်ဆိုအိမ်မှာထိုင်နေလဲရတယ်မထိုင်ဘူးနန်းတော်မှာမနေဘဲနဲ့တော့တက်တယ်ဖျားခင်သွားခိုင
င်းလို့ပြောတဲ့ခါကျတော့အပြစ်ကြတော့မရှင်းလူတွေအတွားတယ်လူတွေနှစ်သက်မဲ့တရိษံတွေပြန်သေးလာတယ်အာမလက်မျိုးတွေကနေပြီးတော့တရိษံကောင်းတွေတိုးတွေနွားတွေပြန်သေးလာတယ်ကြည့်ဖျားစကားတော့နားထောင်ပါတယ်ဒါပေမဲ့လူရဲ့နှစ်သက်တဲ့အရာကိုလည်းခံရှင်သေးတယ်အဲ့ဒါပြည့်တယ်လားကျမတို့ဒီကျမပြောမယ်နော်မိတ်ဆွေကျမဖခင်ရဲ့အမှုတော်ဆောင်တဲ့အခါမှာကျမဖခင်ခင်ချစ်တယ်ကျမလူတွေကိုလည်းချစ်ပါတယ်လူတွေကိုချစ်လို့လည်းအမှုတော်ဆောင်လုပ်လို့ရတာပါနော်ဖခင်ချစ်တဲ့လူကိုချစ်ရမယ်ဒါမှမိတ်ဆွေသိလားကျမအသက်တာမှာကျမကြောက်တာဖခင်ဖြစ်တယ်ကျမလူမကြောက်ကျမကိုဖခင်ခိုင်းလို့ကျမလုပ်တယ်အဲ့ဒါကိုလူတွေကမနစ်သက်ဘူးပြောလို့ရတယ်ကြိုက်တာပြောကျမမကြောက်ဘူးဖြစ်တယ်ဘာဖြစ်လို့လဲဆိုကျမသိတယ်ဖျားတယ်ခင်ကျမကိုပြောထားတယ်ဆရာရေမင်းလူကြောက်တဲ့နေ့ကမင်းရှုံးနေမယ်နေပဲဖြစ်တယ်ဘာလို့လဲဆိုလူတွေတဲ့ချင်းမြောက်တဲ့နေ့ရှိလို့တဲ့ရှုံးချတဲ့နေ့လည်းရှိတတ်တယ်ဖျားခင်ကျမကိုသင်ပေးတယ်လူကိုမကြောက်နဲ့ငါ့ကိုကြောက်ပါလူကိုချစ်လို့ရတယ်ဒါပဲမကြောက်ရအောင်ဖျားတယ်ခင်ကိုမကြောက်ရမယ်ပြောပါဦးလူကိုချစ်လို့ရတယ်ဒါပေမဲ့ကြောက်လို့မရအောင်ဖျားကိုပဲကြောက်ရမယ်လူကိုကြောက်ရွံ့ခြင်းဟာအပြစ်ဖြစ်တယ်အထူးသဖြင့်တင်လူတွေကိုကြောက်လာပြီဆိုသူတို့ကြေနပ်အောင်ပဲတင်လို့တော့တယ်အဲ့ဒီခါမှာဘုရားသခင်ဆိုတော့တင်ရဲ့အထက်ကနေပျောက်သွားနိုင်တယ်ဂလာဒီယိုရစာခန်းကြီးတငယ်30မှာပေါ်လူကဒါကြောင့်ပြောတယ်အเจ้าမူကယခုတည်းငါဒီလူတို့ရဲ့အလိုတို့လိုက်တယ်လို့ဘုရားသခင်အလိုကိုလိုက်တယ်လို့လူတို့စိတ်ကိုနူးညွတ်စေခြင်းကရှာကြတယ်လို့လူတို့စိတ်ကိုနူးညွတ်စေခြင်းကရှာသေးရင်ခရစ်တော်ကြီးအစေခံကြောမဟုတ်ဘီလူကြေနပ်အောင်လုပ်နေရင်ခရစ်တော်ရဲ့အစေခံခြင်းမဟုတ်ဘူးလူကျေနပ်အောင်ပဲလုပ်နေလားဖခင်ခိုင်းတာကိုလုပ်တာဖခင်ကျေနပ်အောင်ဖခင်လူကိုအစေခံလို့ရတယ်အာမင်ဒါပေမဲ့လူကျေနပ်အောင်ပဲလူကိုအစေခံရင်တော့အဲ့ဒါပြဿနာရှိရဲ့အချို့မှုတော်ဆောင်နေတရားဟောတာဆူတောင်းပေးတာလူတွေကြားခြင်းနဲ့ဟာပဲပြောတယ်လူတွေမကြားခြင်းနဲ့အရာသိမပြောအဖြစ်နဲ့ပတ်သက်တဲ့အရာမပြောကောင်းကြီးရမယ်ပဲပြောတယ်မှန်ပါတယ်ကောင်းကြီးရမယ်လေပြောဖို့လိုပါတယ်အဲ့လိုပြောလို့ကောင်းကြီးရမယ်ပြောတဲ့ဆရာတွေမားတယ်လို့ကျမမဆိုးလိုပါဘူးပြောဖို့လိုတယ်ကျမတို့ကလည်းပြောပါဒါပေမဲ့လူကြားတယ်လို့ကျမပြောတာမဟုတ်ဘူးဖះပြောခိုင်းလို့ပြောတာအာမင်ကျမတရားဟောတာလူကြားတယ်လို့ကျမလာဟောပေးတာမဟုတ်ဘူးလူတွေ entertain လုပ်တဲ့တရားဟောဆရာမဟုတ်ဘူးကျမတို့တို့ကြားခြင်းဒီဖြစ်စေမကြားခြင်းလဲဟောမှာပဲဘာဖြစ်လို့လဲဖះတခင်ကျမကိုဟောခိုင်းလို့Hallelujah. အကျွန်မတို့ကလူကို people pleaser လူကိုကျေနပ်အောင်သက်ရှင်ပြီဆိုရင်တော့ဘုရားသခင်ရဲ့အစေခံကြောမဟုတ်ဘီတဲ့ဘုရားတခါလေးပြောတယ် No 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 ခရစ်တော်ရဲ့အစေခံကြောအဲ့လိုမျိုးမဟုတ်ဘူးဘုရားကျေနပ်အောင်လုပ်တဲ့သူတွေဖြစ်တယ် Hallelujah. Amen. Julia တဖက်မှာလည်းမရှိဆင်းရဲတယ်ဒါပေမဲ့ရှိတယ်လို့လည်းနေတယ်ဒါခါလေးမှာကျွန်မတို့ဝိညာဉ်ရေးရမှာမရှိသေးဒါမဲ့ပြောလိုက်ရင်တော့အာက
ကိုအရန်တိနေပြီကိုအရန်တက်နေပြီဆိုတဲ့ပုံစံနဲ့အသက်ရှင်အရန်တိနေပြီကိုအရန်ပြေဝနေပြီလို့ဖျားခင်ရှေ့မှာကျမတို့မတည့်ရတဲ့လူတွေရှေ့မှာကျမတို့မတည့်ရတဲ့အခါမှာကျမတို့ရဲ့မပြည့်ခြင်းကျမတို့ရဲ့မရှိနေခြင်းတွေပေါ်လာဖျားခင်တိတယ်ဖျားခင်မြင်တယ်အဲ့တော့မိတ်ဆွေကျမတို့မရှိဘူးဆိုဖျားကိုပုံမှန်လည်းပြောပါကိုတော့ကျွန်တော်လိုသေးတယ်ကျွန်တော်မှမရှိသေးဘူး inconsistent မလို့ပါနဲ့ရှိတယ်လို့မရှိတယ်လို့ရှိလိုက်မရှိလိုက်အဲ့လိုပြောလို့ကျမဝိညာဉ်ရေးရအရာလဲပါတယ်လို့အပြင်မှာလိုက်ဒီလိုပဲဖြစ်တယ်ကျို့လူတွေကပတ်စံမရှိဘူးဒါမဲ့လည်းရှိတယ်လို့နေတယ်အဲ့ဘယ်သူမှလည်းသူတို့မကူညီဘူးသူတို့ကိုယ်တိုင်ကလည်းလူတွေအထင်ကြီးအောင်လို့ဘန်မှာပတ်စံတွေချီးကြတယ်မရှိပြီမရှိတယ်လို့ပဲနောက်ဆုံးကြတော့အကျွေးတင်ပြီးအကျွေးနစ်ပြီးတော့ဒုက္ခရောက်ဖေကကျမတို့အဲ့လိုမျိုးမဖြစ်စေချင်အဲ့လိုမဆုံးချုံးသွားစေချင်ဖះရှင်ရှင်မှာ consistent ဖြစ်ပါမှန်ကန်မှာဖះရှင်မှာမှန်ကန်မှာကိုရောကျွန်တော်ဘာမှမသိသေးကျမတက်တာမှာဖះခင်ကျမပြောလေကိုရောကျမကိုရောကိုသိတဲ့အရာနေသေးတယ်ကျမအမှုတော်ဆောင်လာအခု12နှစ်ရှိလာပြီခရင်ဖြစ်တာ14နှစ်ထဲမှာကျမဝင်တော့မယ်သမီးတွေကျမဗတ်ကေးပါဖះနဲ့ပတ်သက်ပြီးကျမသိတာအရင်နေပါသေးတယ်ဖះခင်ကျမကိုထပ်ဖြည့်ပေးဖို့လိုတယ်ဟဲ့ကျမတို့ဟာဖះစကားလည်းနားထောင်နေကိုလုတ်ချင်တာလေကိုလုတ်တယ်လုတ်လို့မရနှစ်ခုလုံးကိုကျမတို့ရွေးလို့မရလာပြီးတော့ရောထည့်ထားလို့မရမတီကြည်လို့မရဟိုဟာလားဒီဟာလားဟိုဟာရောဒီဟာရောနည်းနည်းစီစရာမျိုးမရနှစ်ခုလုံးကိုရွေးရရွေးရင်တင်ဟာမျက်နှာနှစ်ခုနဲ့လူဖြစ်သွားလိမ့်မယ် double life ဖြစ်သွားလိမ့်မယ်မစစ်မှန်တော့မစစ်မှန်တဲ့လူဘုရားခင်မလို့ခြင်းမို့စစ်မှန်တဲ့နာဇရီလူကိုပဲဘုရားခင်လို့ခြင်းလဲစစ်မှန်တဲ့ဝိညာဉ်တော်နေရာပေးတဲ့လူကိုဘုရားခင်မြင်ခြင်းလဲစစ်မှန်တဲ့နှုတ်ကပတ်တော်နဲ့တွာလာတဲ့သူစစ်မှန်တဲ့အမှုတော်ဆောင်စစ်မှန်တဲ့သူကိုဘုရားခင်မျှော်လင့်တယ်ဟိုလိုလိုဒီလိုလိုရောထားပြီးတော့ဘေးတစ်ခုမှမစစ်မှန်တဲ့သူမျိုးဘုရားခင်မဖြစ်စေခြင်းအားလုံးလို့ပြောတယ်အေးပူရင်ပူနွေးတယ်ဆိုငါကတွင်ကနေထွေးထုတ်ယောတာတော့ဘုရားခင်လက်မခံဘူးအပူဆုံးအပူပဲအအေးဆုံးလည်းအအေးပဲစစ်မှန်မှာယောတယ်ဆိုရင်တော့ငါထွေးထုတ်မယ်ဘုရားခင်စစ်မှန်မှုတန်ဖိုးထားတဲ့ဘုရားဖြစ်တယ်အဲ့တော့ကျမတို့ဒီမစစ်မှန်မှု double lifestyle တွေကနေကျမတို့ဘယ်လိုမျိုးလွတ်မြောက်နိုင်မလဲဘယ်လိုကာကွယ်နိုင်မလဲကျမတို့ရဲ့အသက်တာကိုဒီ double life theme မှာမရောက်သွားဖို့အတွက်ကျမတို့ဒါကျမတို့ရောက်တတ်ပါတယ်okay ကျမတို့တတိမထားဘူးပညာမဲ့မယ်ဆိုရင်တော့ကျမတို့ရောက်သွားတက်တယ်တခါလေးမှမြန်မြန်တင်ပြန်ထွက်လာတာရှိရဲ့တခါလေးမှတော့ချို့လူတွေဟာပြန်မထွက်နိုင်တော့ဘင်းနဲ့ရှန်ဆုံလိုပဲအဆုံးသက်မကောင်းသွားတဲ့သူတွေလည်းရှိနိုင်တယ်အဲ့တော့ကျမတို့ဒီ double life ဆိုင်ထဲမှာမကြောက်သွားအောင်ကိုယ့်ကိုဘယ်လိုကာကွယ်မလဲဘယ်လိုလွတ်မြောက်နိုင်မလဲကျမတို့မမတက်အနေနဲ့ကျမတို့ဖရာသခင်ကိုလူထပ်ပူကြောက်ပါအာမင်ဖះကိုကြောက်ပါလူကိုမကြောက်ပါနဲ့သင်လူကိုကြောက်ပြီးဆိုရင်ထောင်ကြောက်သေးကိုရှာဖို့ရန်အတွက်ခြေတလန်းပါသွားပြီးဆိုတော့တိလိုက်တော့လူကိုကျင်းနာသင်ကြိုးစားနေပြီးဆိုရင်သင် double life သေးကိုသွားဖို့ရန်အတွက်ခြေတလန်းပါသွားပြီဖြစ်တယ်ပြောရမယ်ဆိုတိချာတလောက်ဖြစ်သွားပြီဘယ်သူတွေ double life သေးမှာအသက်ရှင်လဲလူတွေကိုကျင်းနာစေချင်တဲ့သူရှောလူလိုမျိုးရှောလူထောင်းထောင်းဒါဝိတ်တောင်းတောင်းဆိုလဲဆိုတခါလေးပြောင်းသွားတာဘဝလူရှိမှာတော့ဒါဝိတ်ကိုအရင်ချစ်တဲ့ရောက်ခမလိုလိုပဲဖလတီလူတရားရဲ့ရေဖြောက်ပြီးငါသမီးနဲ့ပြေးစားမယ်ဒါဝိတ်ကိုအရင်ချစ်ပြီးတော့ချင်းမြောက်ချင်တာတကယ်တမ်းတော့စိတ်ထဲမှာဒါဝိတ်သေးပါစေတော့ဆိုပြီးတော့ဖလတီလူလက်ထဲကိုလွတ်လိုက်တာဖြစ်တယ်ပြောရမယ်ဆိုရင်တကယ်တမ်းတော့သူဟာလုံးနာမကောင်ဒါပဲဘာဖြစ်လဲလူတွေချင်းမြောက်တော့သူလိုချင်လို့ကြည်စမ်းရှောလူကိုကြတော့အထောင်ထောင်ပဲပေးဒါဝဲကိုကြတော့အတောင်းတောင်းပေးတယ်ငါ့ကိုအတောင်းတောင်းပေးကြပါလားသူလိုချင်လို့လူကိုကျေနပ်စေချင်တာနဲ့ double life မှာအသက်ရှင်ဖို့ရန်အတွက်တေချာတလောက်ဖြစ်သွားပြီ
လူကျင်နဲ့အောင်လိုက်ပြီးတော့အသက်ရှင်ပြရတော့တယ်အဲ့ဒီခါမှာဖျားကိုတဖေးဖေးနဲ့မေ့လာတော့တယ်ဖျားတောင်းဆိုတဲ့အရာတွေကိုမပေးချင်တော့ဖြစ်လာနိုင်တယ်ဒါကြောင့်မလို့ဖျားသခင်ကပဲတင့်ရဲ့စဉ်းစားတဲ့သူဖြစ်ပါစေဖျားသခင်ကပဲတင့်ချစ်တဲ့သူတင့်ကြောက်တဲ့သူဖြစ်ပါစေလူတွေကြောင့်တင့်ဖြစ်တည်နေရမို့ဖျားသခင်ကြောင့်ဖြစ်တည်ခဲ့ရဖျားကိုအတွက်ပဲဆက်ဖြစ်ပါဟာလေလုယာအာ
တတ်ရှင်းနေမဖြစ်ချင်ဘူးဆိုရင်ရိုးသားပွင့်လဲမှာတဘောကတော့လျှော့ဝှက်ချက်တွေဘဝမှာအများကြီးမထားနဲ့လျှော့ဝှက်ချက်တွေမထားနဲ့ချိုလူတွေကဖုန်းဆိုလဲ password ဟုတ်ပါတယ်ဖုန်း password ကတော့လိုပါတယ်ဟုတ်လားဒါပေမဲ့လေ apps တိုင်းမှာ password ရှိရဲ့သူမှာဘာဖြစ်လို့လဲလူတွေမမြင်သင့်တာတွေရှိနေလို့လေအဲထဲမှာအရင် secret life တွေမထားပါနဲ့အဲ့ဒါဘာဖြစ်တော့ဆိုသူ double life ထဲမှာအသက်ရှင်မှုတော့ပိုပြီးတော့ဖိအားဖြစ်စီသင်ဖုန်းထဲမှာလူတိုင်းဖွင့်ကြည့်လို့ရတဲ့အရာပဲထားပါအားပေးခြင်းလားသင်ဖုန်းကတနေရာမှာကြံခဲ့ရင်လူတွေဖွင့်ကြည့်ရင်ဘာမှပြဿနာမရှိတဲ့နေရာမျိုးဖြစ်တဲ့ဘယ်သူအတင်းမှမပြောထားတဲ့အကျိုးလူတွေက WhatsApp ဆိုရင်လည်းသူက password ထားတာဘာဖြစ်လို့ဆိုသူများအတင်းပြောထားတာရှိလို့လေထဲထဲမှာမဖြစ်တဲ့မှုကျမတို့ဗီဒီယိုတွေမှာလည်းမကောင်းတဲ့ဗီဒီယိုတွေတင်ထားတာမျိုးမဖြစ်တဲ့အဲ့တော့ကျမတို့ဘာလုပ်ရမလဲရိုးသားပွင့်လှင်းရမယ်လူမြင်လို့ရတဲ့အသက်တာမှာအသက်ရှင်ရမယ်အာမင်ကိုအိမ်မှာဆိုလေကိုအခန်းထဲကလူတွေလာလို့ရရမယ်ကိုခန်းထဲမှာကိုထားတဲ့ပစ္စည်းရဲ့လူတွေမြင်လို့မရတဲ့ပစ္စည်းမျိုးမဖြစ်စေနဲ့ကျမတို့ရဲ့အသက်တာဒီလှုပ်ဝှက်ချက်တွေများတဲ့အသက်တာဖြစ်နေမယ်ဆိုရင်စာရန်ကကျမတို့ကိုကျိုးကိုင်ဖို့ရအတွက်အရန်လွယ်သွားပြီအဲ့တူကသင်စပြီးလှုပ်ဝှက်ချက်ထားရင်ပြောမှာမဟုတ်ထားခိုင်းလိုက်မယ်သူဒါပေမဲ့အဲ့လှုပ်ဝှက်ချက်ကအရန်ကြီးမားလာလေလေသူဟာအဲ့လှုပ်ဝှက်ချက်နဲ့သင်ကိုချင်းချောက်တော့မှာဖြစ်တယ်အဲ့တော့ကိုယ့်ရဲ့ထောင်ချောက်ထဲမှာကိုပြန်မကြသွားစေနဲ့အာမင်လျှပ်ဝတ်ထားတဲ့အရာစာရင်လက်နဲ့ဖြစ်သွားတတ်တယ်အဲ့တော့လျှပ်ဝတ်ထားတဲ့အရာထားဖို့မထားနဲ့အဲ့ဒါဆိုသူ့မှာတင့်ကိုချင်းချောက်စရာဘာမှရှိမှာမဟုတ်ဟာလေလုယာအာမင်နောက်တစ်ခုကိုအားနေနေတယ်ဆိုရင်ဟန်မဆောင်ပါနဲ့ခါလီမှာကျွန်တော်တို့လူအချို့တွေကူညီပေးခြင်းတယ်ဒါပေမဲ့သူတို့ကအားနေတဲ့ပုံမပေါက်ဘူးဖြစ်တယ်သူတို့ကျင်တော့အမြင်တကြွနေအမြင်ထဲမှာဝိညာဉ်တော်နဲ့ပြည့်ဝတဲ့ပုံပေါက်နေဒါပေမဲ့တစ်ဖက်မှာခုနကပြောသလိုရိုးထားတာတွေရှိနေတယ်။အဲ့လိုပြောလို့ငါအမြဲတမ်းမိုင်းတွေပြီးနေပါလို့ပြောချင်တာမဟုတ်ဘူး။ကိုယ်အကူညီလိုတယ်ဆိုရင်ဖွင့်ဖွင့်လင်းလင်းပြောပြပါ။မရှက်ပါနဲ့။ကိုယ့်ရဲ့ဝိညာဉ်ရေးကခေါင်းဆောင်တွေ cell leader တွေဝိညာဉ်ပါခင်မိခင်တွေပြောပြပါ။ယုံကြည်ရတဲ့သူတွေပြောပြပါ။မယုံကြည်ရတဲ့လူတိုင်းကိုလိုက်ပြောဖို့ပြောတာမဟုတ်ဘူး။ဒါမယုံကြည်ရတဲ့ပုံကိုပြောပြပါကျွန်တော်အသက်တာမှာကျမအသက်တာမှာဒီလိုအပြစ်ထဲမှာကြာရောက်နေတယ်အဲ့ဒါရှက်စရာမဟုတ်ဘူးသင်ပြောရဲတယ်ဆိုအဲ့တတိရှိတာကချီးကျူးစရာဖြစ်တယ်ဘာဖြစ်လို့လဲဆိုလူတွေမှားတတ်တယ်မှားတတ်တယ် okay အဲ့တော့ကျမတို့ဒါမဲ့အရေးကြီးတာကဖွင့်လင်းမှုလို့လေပြောတဲ့ခါမှာသင်ကိုဘယ်သူကမှအရှက်ခွဲမှာမဟုတ်ပါဘူးအထင်သေးမှာလည်းမဟုတ်ပါဘူးတဲ့အထင်ကြီးစရာကောင်းပါလေ။ဘာကြောင့်လဲဆိုတဲ့လွတ်မြောက်ခြင်းလို့ဖြစ်တယ်။နောက်ပြီးတစ်ဖက်ကလည်းဒီလောက်ပြောရတာကတတိဖြစ်တယ်။ပြောပြပါ။ပြောလိုက်တဲ့အခါမှာသင်ဟာအဲ့ဒီ secret ဆိုတဲ့ low watch chat ဆိုတဲ့အရာသင်အသက်တာမှာမရှိတော့ဘူးဖြစ်တဲ့အတွက်အဲ့ဒီ bondage အဲ့ဒီချီနှောင်မှုတွေကနေသင်ဟာလွတ်မြောက်သွားတယ်။ချက်ချင်းဆိုသလိုပင်လည်းသင်ရဲ့အသက်တာထဲမှာလေပို့ပါမှုတွေစတဲ့နေရာယူလာလိမ့်မယ်။ပြောလိုက်ပြီဆိုခရေကအဲ့ရနေစပြီးတော့တင့်ကိုလေလူတွေကအမှုဆောင်ပေးလို့ရတယ်။မှုရောဆောင်တွေတင့်တို့ဆူတောင်းပေးလို့ရတယ်။နှုတ်ကပတ်တော်နဲ့ဘလို့တွားလာရမလဲလမ်းပြပေးလို့ရတယ်။တင့်လွတ်မြောက်တဲ့အထီးသူတို့ဟာတင့်ကိုကုညီပေးလို့ရတယ်။ guideline နဲ့ guide လုပ်ပေးတာအတူတကွဆူတောင်းပေးတာအားပေးပေးတာတင့်ကိုပြန်ပြီး accountability ဟာလား checking လုပ်ပေးတာစသဖြင့်ကုညီပေးလို့ရတယ်။အကယ်လို့တင့်pornography ဒါမကောင်းတဲ့အပြာကားရုပ်ရှင်တွေကြည့်ရဆိုရင်လေးစားတဲ့ယောက်ျားလေးဆိုလဲယောက်ျားလေးဆရာဖြစ်ဖြစ်ခေါင်းဆောင်ဖြစ်ဖြစ်ပြောပြပါအဲ့လိုမျိုးပြောလိုက်ခရေဟောသင်အပေါ်မှာဒီနဲ့စိုးကအကြီးကြီးမားမားကင်လို့မရတော့ဘာကြောင့်လဲဆိုသင်ဟာဒီလှုပ်ဝှက်ထားတဲ့ကပေါ်ထုတ်လိုက်တဲ့အတွက်ကြောင့်ဒါပေမဲ့အဲ့ဒီခါမှာသူတို့ကသင်ဘာလို့ပေးမလဲ
lambda pili me accountability la di de ba ma ma chi phit phu sa ta phin tin go ba lou ble tin go guideline pe me su le taung pe me lan le lan pya pe me ai kha ma tin ha a mya ji lut myaw phu ya a twa phit la le me a lo ma ma ho be chuma ro wat tha me shat pi lo tyaw the be ni me so yin lut myaw phu ya a twa ni lan shi ma ma ho a lo ba lou wa me han ma saung ma ne pwin le ma han saung yin bdu ma ku ni pe lo me ya ဖရားသခင်တော်မှာဟန်ဆောင်တဲ့လူကိုကူညီပေးလို့မရဘူးဖြစ်တယ်။ကျမတို့ကိုယ်တိုင်ကပွင့်လင်းမှုလို့ပဲ။အပြစ်တွေကိုကျမတို့အကယ်လို့အပြစ်တွေကျမတို့တတ်တာမှရှင်းဟန်မဆောင်ထားပါနဲ့ဟုတ်မထားပါနဲ့ဝင်ချတောင်းမှာဖရားရှင်ကသင်ပြောလိုက်တာနဲ့အဲ့ဒါ powerful တအားဖြစ်တယ်။အဲ့ဒီ bondage ကနေသင်ဟာလွတ်မြောက်ဖို့ရန်အတွက်ဖြစ်လာပြီ။အာမင်ကျွန်မတို့ကအဲဒီ bondage ကိုဆက်ပြီးတော့ဒီတိုင်းထားထားမယ်ဆိုရင်တဖြည်းဖြည်းတဖြည်းဖြည်းနဲ့သင်ဟာအပြစ်ကိုအပြစ်လို့မမြင်တော့ဘူးဖြစ်လာလိမ့်မယ်ပို့ပို့ပြီးတော့အဲ့ဒီအပြစ်ကသင်အသက်တာမှာသူ့ရဲ့တဘိုးကပို့ပြီးတော့ခိုင်မာလာလိမ့်မယ်ဆရာမကြီးတရားကပြောပြဘူးတယ်သူကရင်တော့အရန်ကြောက်တတ်တဲ့စိတ်ရှိတယ်သူကအမှောင်ကြောက်အမှောင်သူကြောက်တဲ့အရာတကယ်လူလူတွေနဲ့ကြည့်မယ်ဆိုရည်စရာဖြစ်တယ်ဘာလို့လဲဆိုတော့သူကအသက်ကြီးနေပြီလေအရွယ်တစ်ခုရောက်နေကလေးတွေရှိရောမကမြီးတွေတောင်ရနေပြီရွေးရအဲ့တော့အမောင်ကြောက်တယ်ဆိုရှက်စရာဒါပေမဲ့ तू အဲ့ဒါဘူးသူ့မမပြောပြတော့ तू အမောင်ကြောက်တဲ့စိတ်ရှိရယ် तू ယောက်ျားကတော့တိတယ်ဒါပေမဲ့ तू စွတ်တောင်းမခံ तू ယောက်ျားစီမှာနှစ်ဦးစလုံးကအမှုတော်ဆောက်ဖြစ်တယ်ဒါပေမဲ့တည့်ရလေးကြာရော तू ထဲမှာအဲ့ဒီဟာလုံးဝမနေနိုင်တော့သူအချိန်ချင်းလဲဝိညာဉ်တိုက်ပွဲဝင်နေသူဆူတောင်းနေနော်ဖေရှားတယ်အဲကြောင်ရွတ်တဲ့စိတ်အဲကြောင်ရွတ်တဲ့နတ်ဆိုးသူဖဲတယ်ဒါပေမဲ့မရအောင်အဲညမသူအကြီးချင်းငိုပြီးသူ့ယောက်ျားကိုပြောတယ်ထပါကျမကိုဆူတောင်းပေးပါကျမအဲကြောက်တဲ့စိတ်ထဲကနေလွတ်မြောက်ခြင်းလေကျမကိုဆူတောင်းပေးပါယောက်ျားကလည်းအချိန်မိုးတွန်းနေရေရွနာမနိုင်ကြောက်တဲ့စိတ်နတ်ဆိုးထွက်သွားဆိုပြီးတော့နော်နှခွန်းသုံးခွန်းမဲ့သူတော်အများကြီးမပြောနိုင်ဘူးအချိန်မိုးတွန်းနေပြောလိုက်တာအဟိုးစရာကောင်းတယ်အဲညမှာပဲသူကြောက်တဲ့စိတ်နတ်ဆိုးကသူ့ရဲ့ထဲကနေထွက်သွားအဲ့ကမှတော့ဗာမြင်လဲဆိုတော့တခါတလေမှဘုရားသခင်ကကျမတို့မာနမကြီးဖို့အတွက်သူများစီမှာဆူတောင်းခံခိုင်းတတ်တယ်။ဟုတ်တယ်တခါလေးမှအချို့တိုက်ပွဲတွေကိုတယောက်တည်းဝင်လာပဲ။ငုံတခါလေးရုံးကန်ပြီးတော့နော်အချို့အပြစ်တွေကိုကိုနိုင်ဖို့ရန်အတွက်ကိုယ့်ရဲ့ဇာတိနဲ့စူးစမ်းကြည့်ဒါပေမဲ့မရဘူး။အဲ့မဲ့တစုံတယောက်စီမှာတင်ဆူတောင်းခံလိုက်တဲ့အခါမှာချက်ချင်းဆိုလို့ထွက်သွားတယ်။ဘာကြောင့်လို့လဲကျမတို့နှိမ်ချခြင်းအပြစ်နဲ့ပတ်သက်ပြီးတော့ပွင့်လင်းခြင်းယောသားခြင်းညဝချက်တွေမထားတော့တဲ့အရာဘာဖြစ်စီလဲဆိုအဲ့ bondage တွေတဲ့ free ဖြစ်သွားစီအာမင်အဲ့တော့ကျမတို့ကိုယ့်ကိုယ်လေးတိုက်ပွဲဝင်ဖို့လိုတယ်လို့ရင်းနေရတဲ့ခေါင်းဆောင်မိတ်ဆွေတွေရှိတယ်ဆိုရင်တို့ကိုပြောပြပြီးတော့တင်မလွတ်တင်တယောက်ထဲမတိုက်နိုင်တဲ့တိုက်ပွဲတွေကိုတို့နဲ့အတူတိုက်ပါအားပေးပြစီဘုရားခင်တင့်ကိုစစ်မှန်တဲ့သူဖြစ်စီခြင်းလားအကယ်လို့တင့်တစုံတယောက်ကလာပြီးရင်ဖွင့်ခဲ့ရင်အဲ့လူတွေကိုတန်အထင်သေးဖို့မဟုတ်ပါဘူးဘယ်သူမှကျွန်တော်တို့တယောက်နဲ့တယောက်ထင်သေးလို့မရဘူးကျွန်တော်တို့အားလုံးဟာအပြစ်သားတွေဖြစ်တယ်ဂျေဇုတော်ကြောင့်ငါကယ်တင်ခြင်းကိုခံစားရတာအဲ့တော့ဘယ်သူမှတယောက်နဲ့တယောက်နဲ့အပြစ်များလိုက်တာလို့ပြောပိုင်ခွင့်မရှိပါကျွန်တော်တို့အပြစ်အားလုံးဘုရားသခင်ရည်သွက်ထားမယ်ဆိုသူ့ထက်တော်မှကျွန်တော်တို့ပုံများရများနေအောင်ပါဟုတ်လားအဲ့တော့ကျွန်တော်တို့ဒီတယောက်နဲ့တယောက်ရှက်စရာမဟုတ်ဘူးတယောက်နဲ့တယောက်ထင်သေးဖို့လည်းမဟုတ်ဘူးဖြစ်တယ်အာမင်နောက်တစ်ခုကတော့ကျွန်တော်တို့အကယ်လို့တင်တကယ်ဒီထောင်ကြောက်တဲ့ကနေလွတ်မြောက်ခြင်းနဲ့အထဲမှာမနေခြင်းဘူးဆိုရင်နှုတ်ကပတ်တော်နဲ့နေစဉ်သွားဖို့လိုတယ်နှုတ်ကပတ်တော်ကိုဖတ်ပါအားပေးပါစေကျမတို့ဒီနှုတ်ကပတ်တော်ကကျမတို့ကိုဘာကမှန်လဲဘေးအရာကမားတယ်လဲဆိုတာကိုလမ်းပြပေးတာဖြစ်တယ်အာမင်ကျမတို့ကဒီနှုတ်ကပတ်တော်မရှိဘူးဆိုရင်ဘာဖြစ်လာမလဲဆိုတော့အမားနဲ့အမန်ကိုကျမတို့မသိတော့မသိတဲ့အတွက်ကျမတို့ရိုးပြီးတော့တခါတဲ့အသက်ရှင်နိုင်တယ်အဲ့ဒီခါမှာဖျားနဲ့တက်တဲ့အသက်တာမဖြစ်လာတော့အဲ့တော့အမြင်နဲ့မှနှုတ်ခွက်ဘက်တော်နဲ့ကိုဘဝကို align လုပ်ရမယ်ချိန်ရမယ်တင့်မတ်အောင်ကိုယ့်ရဲ့အသက်တာကိုနှုတ်ခွက်ဘက်တော်နဲ့ချိန်ရမယ်ဒါကြောင့်ဆာလန်စရာပြောနှုတ်ခွက်ဘက်တော်ကျွန်တော်ရဲ့ခြေရှိမှာမီးခွက်ပြည့်ကျွန်တော်လမ်းခီးကိုလင်းစေတယ်အာမင်ဘေးလမ်းကိုရှောက်ရမလဲဆိုတာနှုတ်ခွက်ဘက်တော်ကနေတင့်မှုတွန်တင်မှာဖြစ်တယ် hallelujah အာမင်နေ့တိုင်းမှာနှုတ်ခွက်ဘက်တော်ရဲ့စံချိန်ကဘာလဲဆိုတာသိအောင်လုပ်ပါနောက်တစ်ခုကျမတို့တက်တာမှဒီ double life ထဲကနေလွတ်မြောက်ခြင်းလေဆိုရင်ယေရှုခရစ်တော်ကကျမတို့ရဲ့ဆန်နမူနာဖြစ်ပါစေအာမင်ကျမတို့တခါလေးချင်းလူတွေကိုဆန်နမူနာအနေနဲ့ထားတတ်တယ်ငါသူ့လောက်တော့မဆိုးပါဘူး
ตัวเนาะอมุรอซองဖြစ်ပြီးသူတော်ငါထပ်အပြစ်လုပ်သေးတာသူငါမှုတော်ဆောင်ဖြစ်ပြီးငါသူထထောင်းမှာဆုတောင်းသေးတယ်စားသဖြင့်ကျမတို့ကဘာဖြစ်လဲဆိုလူတွေနဲ့လိုက်တိုင်းတူလောက်မဆိုးပါဘူးတူလောက်ငါမညံ့ပါဘူးအဲ့လိုမျိုးတွေးလို့မရအောင်ကျမတို့ရဲ့စတန်ဒတ်ကလူတွေမဟုတ်ဘူးယေရှုဖြစ်တယ်ပြောပါဦးကျမတို့ရဲ့စံချင်ကယေရှုဖြစ်တယ်အာမင်သူကကျမတို့ရဲ့စံနမူနာဖြစ်တယ်ယေရှုခရစ်တ
Yeshu get to Chamaru di, shout Nayam, Logama. Yeshu get the Camira's gown, Yeshu Natale. Yeshu suit down, Yeshu a mosane. Yeshu lure chitte, Yeshu lure quillate. And Aria Chamari is send a moon up here. Hallelujah. Lure mahopu chitte. Pay more some epipazi. Hala, Mamare, Siari go laza luyari, acha luyari, three poata of payout, suck at the yari, Chamaru gompu yame. Laza yame. Tame Chamari is send a moon up. Yeshu Piame. Amen. Babu Lezo, Logan, Pilu, Amma Piezo, Piezona, Yeshu, Eshi. Ludazon, dear, within Chibi, to a tata, Annie Dori come and then say the chat on me, so you know. Mapita, Babu Lezo, Yeshua, tomorrow to a council, Santa Muna, BK Bida. Then Beroma say, Piazzi, Mamma, ho, Yeshua. Amen. Hallelujah. Not a good three patient, eh? And our Robale Suro. Pia lekan la, sura, a near and chain. Lu lekan la, sura, in my chain. Jamara de Kalija, Luri lekamare. I mean, Lu lekam, repia, can edit a bigo, lekamla, a ye ji. Pia the king go, jia, my pit. Then focus, then behoa, ye shoo pia. Then behoa, pia pia. Hallelujah. But now some to quarrel, jama, abijane. Go, go, go. Ten then the a dying tellum with tenet. The Kali Majumoro go, a yan ten g. A ten g are lona le magal, a ten day lona le magal. Go go ten then the a dying matem. Ame, how your general. The Kali de Jamara, so down there malo, look go ten. Nga, my young jinja aji bidaba. Nga dia hota bidaba. Nga, payane better being a ti bidaba. Southern Jamara go go go, a yan ten g. I don't like little Obama Pit on my whole babble. Saddle me a ballet, ah, a tingy, any loo, eh, babe? Now so ma. Cheat or let hope, Peter. Balu is a young go go a tingy lono. Seek a machine, that shin. A tingy loom beer, say good bow yab a low door. Pianos on my suit down may so repoil, Pilla. Suit down is a need ain't down on my Peter. Amen. Chimaru at the Daha Payaye Lambia Bijan at Dwayama Pide, damn it, Paya the can Chimaru go near Sendaima. Do now chinka sitchin. Paya knows on my way soup down, Mesra. A mammo. Near Emma Piazzi, Laluya. Layame. Hallelujah. A go go a dainter. No, tenthly dainter no mirror matinet. Suit down gin at Nirima Gagwe Tavulu. Jansa Pachin a go go gagwe bolo lo at it, but be long layam lace or corai, theam Josabu lure. Male, late at nine, a kelo go go. No go by don't attain the moo. Suit down gin that I'm machine so late at one nine. Nara Veroman layman, hopeful, matinet, bedroom you. Goro, Lure Goro, so in our general, my summa mobile, be sure of your aim, meming out, don't jing him up here. Gully Jan, Jumaro, go, go, la, bedoma, I'm a pia booza. Ara Pipo yan, the pay call light is a galube, Joso Vare, Lubiran, and Edu Dube. Galipian, I need, Ero, na, Ning Chayame, na, San Shao Yame, go, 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 Bo Biro, the ma, the di shiame. Amen. Hallelujah. Dinima Nigo Mamma Chinese. Some many at the Dario Lava Alu Along Abijane. Yeshu Kritodi, the Ma de Yapsede. Jamarule, the Mane, Tuare to Pisicine, some many to Pisicine, Yonore to Pisicine. A Gelo de Kuchema, double life ma attention is soy. Shasiama hope up. Then Satan Biro Aritare Lumia Puya and Dwell Chilan Lamuya Abijan. Or sudden middle of the Kaya Shima Mangama, the Madaya and Nizanaima, don't the Miria Kanjuba,
suit down gen and nays and I'm a go go gagway boy and run lure. Now be up. Then cheare lo, yongiare, winning ya gowns only, maceway. Chu maceway, a yinchete, crayon, pide, yobiava, the robe, thrown it a do do, the winning type of wimalo, alum, abijan, a pide. Hallelujah, hallelujah, jamane to suit down ya, alum, jama suit down bejan, the name, the double life take on it, lumia poy and dress suit down bejan. Edit a piakin thing, yandina, people, piakin thing, edit a dinua, lumia chin, people yandra, suit down bejan up it, Sadamana had them chin out halumiava, bayonis or they had the madi out, tibi pededra, they had a piago, pillow, mimi pededra, they had near sabro thea, Ramagone and cho a late chin, a pitchin up chilling, dame eraha. Then a drum magamu pay a bone or a drum magamus of the mene come away, some people a day, a chudo a yari, jamane a do, then a break low yaw. Ame a do to go suit down yaw, suit down jinhat, go bar up to the alum to go suit down.